မင်္ဂလာညချမ်းပါရှင်ဒီကနေ့ဖေဖော်ဝါရီလ10ရက်နေ့ည9နာရီခန့်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်ရှင်ကျွန်မစန်းချိန်ပါထာဝရငြိမ်းချမ်းရေးအကျိုးညှိနှိုင်းဆွေးနွေးပွဲအပေါ်လက်နက်ကိုင်တိုင်းရင်းသားအဖွဲ့တွေရဲ့တုံ့ပြန်မှုအကြောင်းဖာပုံမြို့နယ်မှာရှိတဲ့ဌာနဆိုင်ရာဝန်ထမ်းတွေရာချီထွက်ခွာတဲ့အကြောင်းမဟာလူမှုကယ်ဆယ်ရေးအသင်းကို PDF နဲ့ပတ်သက်တဲ့ဆိုပြီးတော့ချိတ်ပိတ်တဲ့အကြောင်းနာဂဒေတာမှာစစ်ကောင်စီတပ်ကဝါရဖြန့်စာဖြန့်ဝေနေခြင်းကိုကာကွယ်ရေးတပ်ဖွဲ့ကတတိပေးတဲ့အကြောင်းတွေကိုတင်ဆက်ပေးသွားမှာပါရှင်ပထမဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့ Federal Democracy အခြေခံပြည်ထောင်စုတည်ဆောက်နိုင်ရေးထောက်ရငင်းချဲအကျုံညှိနှိုင်းအစည်းအဝေးနဲ့ပြည်ထောင်စုနဲ့အခမ်းအနားတက်ရောက်ဖို့အကြံဖက်အဖွဲ့အစည်းဖြစ်ကြီးညာထားတဲ့အဖွဲ့တွေကလွဲလို့ကြံတဲ့လက်နက်ကိုင်တိုင်းရင်းသားအဖွဲ့တွေကိုဖိတ်ခေါ်တယ်လို့စစ်ကောင်စီကဖေဖော်ဝါရီလ6ရက်နေ့မှာကြီးညာခဲ့တယ်လို့တပ်ဖွဲ့ချင်းစီကိုလည်းဖိတ်ကြားထားပါတယ်အကျိုးဆွေးနွေးပွဲကိုတော့လာမယ့်ပြည်ထောင်စုနှင့်အခမ်းအနားကျင်းပနေစဉ်ကာလတွင်မှာပဲကျင်းပသွားမှာဖြစ်ပြီးလာမယ့်ဖေဖော်ဝါရီလ12ရက်နေ့မှာပြုလုပ်သွားမှာပါအဲ့ဒီအခမ်းအနားကိုတက်ရောက်ရင်းနဲ့ပတ်သက်လို့ NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့တွေထဲကကရင်အမျိုးသားအစည်းအရုံး KNU ချင်းအမျိုးသားတပ်ဦး CDF မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်ပါတီ ABSDF တို့ကတော့တက်ရောက်မှာမဟုတ်ဘူးလို့ပြက်ပြက်သားသားတုံ့ပြန်ငင်းဆန်ထားပါတယ်။ KNU ဘက်ကတော့စစ်ကောင်စီနဲ့ဆွေးနွေးဖို့ကတော့ဘာအကြောင်းမှမရှိဘူးလို့အဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူပရိုစော်တော်နီကပြောထားပါတယ်။ABSDF ကောင်းဆောင်ရဲဘော်တန်လက်ကတော့တက်เสียအကြောင်းမရှိသလိုစိတ်မဝင်စားဘူးလို့ဆိုပါတယ် CNN ပြောရေးဆိုခွင့်ရှိသူစလိုင်းထက်နေကလည်းပြည်သူတော်လှန်ရေးနဲ့အတူပြည်သူဘက်ကပဲအမြဲရည်တည်သွားမှာဖြစ်ပြီးစစ်ကောင်စီဖိတ်ကြားမှုကိုငြင်းဆန်ထားပါတယ် NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့တွေထဲကပအိုလူမြောက်ရေးအမျိုးသားအဖွဲ့ချုပ် PNLO ဘက်ကတော့တမတက်ကိုရတိပြတ်မပြောပေမဲ့တက်ဖို့မသေးချာတော့ပဲလို့ဆိုပါရယ်ဥက္ကဋ္ဌခိုင်ရဲခိုင်ဦးဆောင်တဲ့ ALB ရခိုင်လွတ်မြောက်ရေးပါတီကတော့အဲ့ဒီအခမ်းအနားကိုတက်ရောက်သွားမယ်လို့သွဲဘက်အတွင်ရင်မူခိုင်အောင်စိုးတန်းကပြောပါရယ် NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့ကအများစုကတက်ရောက်ကြမှာဖြစ်တာကြောင့်တက်ဖို့ဆုံးဖြတ်ထားတာလို့ပြောပါရယ်တက်ရောက်မဲ့တခြားအဖွဲ့တွေကတော့ဘယ်အဖွဲ့တွေထဲကဖြစ်မလဲဆိုတာကိုတော့စုံစမ်းနေဆဲဖြစ်ကြောင်း TVB ကဆိုပါရယ် PNLO ရဲ့ဥက္ကဋ္ဌဖြစ်သူခွန်ဥက္ကာကလည်း NCAလက်မှတ်ရေးထိုးထားတဲ့အဖွဲ့တဲက4-5-6ဖွဲ့လောက်တက်ရောက်ဖို့ရှိနေရလို့ဆိုပါရယ်ရှမ်းပြည်ပြန်လဲထူထောင်ရေးကောင်စီ RCSS ကတော့အဲ့ဒီအခမ်းအနားတက်ရောက်ဖို့လူကြီးပိုင်းတွေကဘာမှမဆုံးဖြတ်ရသေးဘူးလို့ပြောရင်းဆိုခွင့်ရှိသူဘုံမူခန်းဆန်ကဘာမှပြောလို့မရသေးဘူးလို့ပြောပါရယ်တဲ့အမ်ပလောင်အဖွဲ PSLF TNLA ရဲ့အထွေထွေအတွင်ရင်းမှုဘုံမှုချုပ်တာပုံးကျော်ကတော့ညီနောင်မဟာမိတ်သုံးဖွဲ့ဖြစ်တဲ့ရခိုင်တပ်တော် AA တန်အန်းတပ်မတော် TNLA နဲ့ကိုကန့်တပ်မတော် MNDAA တို့တက်ရောက်မှာမဟုတ်ဘူးလို့ရွှေပြည်မြေတရင်ဌာနကိုပြောကြားထားကြောင်းသိရပါဗျ။ UWSA ဝအဖွဲပြောခွင့်ရသူကတော့ဌာနချုပ်ကသဘောထားထုတ်ပြန်ထားတာမရှိသေးကြောင်းပြောပါဗျ။ရခိုင်အမျိုးသားအဖွဲချုပ် ULA AA ရဲ့ပြောရေးဆိုခွင့်ရှိသူခိုင်တုခါကသူတို့မဟာမိတ်တွေကြားဆွေးနွေးတာမရှိသေးတဲ့အတွက်မှတ်ချက်မပေးနိုင်သေးကြောင်းပြောပါရယ်စစ်ကောင်စီကတော့လာမယ့်ဖေဖော်ဝါရီလ12ရက်နေ့မှာကျင်းပမယ်အဲ့ဒီအခမ်းအနားအတွက်ငွေကြေးအမြောက်များသုံးပြီးပြင်ဆင်နေပါရယ်ရှင်ဟာဘုံမြို့နယ်မှာရှိတဲ့ဌာနဆိုင်ရာဝန်ထမ်းတွေရာချီထွက်ခွာနေတဲ့အကြောင်းကိုလည်းတင်ဆက်ပေးချင်ပါသေးရှင်။ကရင်ပြည်နယ်ကရင်အမျိုးသားအစည်းအရုံး KNU တပ်မဟာ9နယ်မြေဟာဘုံမြို့မှာရှိတဲ့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာဝန်ထမ်းတွေရာချီထွက်ခွာသွားပြီးအထက်လူကြီးပိုင်းအနည်းငယ်သာကြန့်ရှိတော့ကြောင်း KNU တာဝန်ရှိသူတွေကပြောပါရယ်ဟာဘုံမြို့မှာရှိတဲ့စစ်ကောင်စီလက်အောက်ခံဝန်ထမ်းတွေအားလုံးဖေဖော်ဝါရီလ10ရက်နေ့နောက်ဆုံးထားပြီးမိမိဒေသအသီးသီးကိုအ мян ဆုံးထွက်ခွာသွားကြဖို့ကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA တပ်မဟာ9ကဇန်နဝါရီလ29ရက်နေ့မှာတတိပေးချက်ထုတ်ပြန်ပြီးနောက်ဝန်ထမ်းတွေအများပြားထွက်ခွာနေတာဖြစ်ပါတယ်ဝန်ထမ်းတွေထွက်ခွာသွားတာရှိတယ်အ ਨੇ ချင်းလောက်ပဲကြံတော့တယ်ကြံတဲ့သူကလူကြီးပိုင်းအ ਨੇ ချင်း10ရာခိုင်နှုန်းလောက်ပဲကြံတော့တယ်လို့သတင်းကြားတယ်အခုဆိုတဝက်လောက်တောင်မရှိတော့ဘူးဌာန4-5ခုလောက်ပဲကြံမဲ့ထင်တယ်အတိအကျရေးသွက်ဖို့ကတော့ခက်တယ်သတင်းကတော့ခိုင်မာတယ်လို့ပြောရမယ်တော်တော်လေးထွက်သွားပြီလို့ KNU ဗဟုပြောခွင့်ရသူပရိုစောတော်နီကမြစ်စမကိုပြောပါတယ်အဲ့ဒီဝန်ထမ်းတွေမြို့ပေါ်ကနေမထွက်ခွာနိုင်အောင်စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာအထက်အရာရှိတွေကဟန်တာပိတ်ပင်မှုတွေရှိခဲ့ပေမဲ့လည်း၎င်းတို့အသားစီးမဲ့ထွက်ခွာနိုင်အောင် KNU ဘက်ကကူညီပေးမှုတွေလုပ်ခဲ့တယ်လို့ဆိုပါတယ်
ဖာပုံမြို့ပေါ်ကထွက်ခွာသွားတဲ့ရာချီတဲ့ဌာနဆိုင်ရာဝန်ထမ်းတွေထဲကစစ်ကောင်စီတပ်မိသားစုဝင်တွေလည်းပါဝင်နေဆိုတဲ့သတင်းတွေကြားနေရပေမဲ့လည်းမင်းစမကတိကျအတိမပြုနိုင်သေးပါဘူး။လက်ရှိမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့စစ်အာဏာသိမ်းမှုနောက်ဆက်တွဲအဖြစ် KNU တပ်မဟာကထိတ်ချုပ်နေမြင်ဖာပုံခရိုင်အတွင်းစစ်ကောင်စီအုပ်ချုပ်ရေးရန်တရားမလဲပတ်နိုင်ရင်ဌာနဆိုင်ရာဝန်ထမ်းတွေကိုမိမိဒေသအသီးသီးကိုထွက်ခွာဖို့တတိပေးရတာဖြစ်ကြောင်း KNU ရဲ့ဇန်နဝါရီလ29ရက်နေ့ထုတ်ပြန်ချက်မှာပါရှိပါတယ်အဓိကတော့စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားပြိုလဲဖို့ဆိုတာအရေးကြီးတဲ့အခန်းကဏ္ဍကနေပါဝင်ပါတယ် KNU နယ်မြေနဲ့စစ်ကောင်စီဘက်ကရှိထားတဲ့စက်ကြားနယ်မြေအဲ့ဒီနယ်မြေတွေမှာစစ်ကောင်စီဘက်ကလည်းကောင်းကောင်းမွန်မွန်မထိန်းချုပ်နိုင်တော့ဘူးအဲ့ဒီနေရာမှာ KNU ကကိုယ့်အုပ်ချုပ်ရေးနဲ့ပြန်ပြီးတော့အစားထိုးနိုင်မယ့်အနေအထားတွေအများကြီးရှိလာတဲ့အပေါ်မှာဒါကအခွင့်အရေးတရက်ပါပဲလို့ပရိုဆော်ဒေါနီကပြောပါတယ်ဒါပြင် KNU တပ်မဟာတပ်ထိန်းချုပ်နယ်မြေဖအံမြို့နယ်မှာရှိတဲ့ကရင်နယ်ခြားဆောင်တဲ့BGF တပ်ဖွဲ့ဝင်တွေပြည်သူစစ်အဖွဲ့ဝင်တွေနဲ့ဌာနဆိုင်ရာဝန်ထမ်းတွေအားလုံးအမြန်ဆုံးနှုတ်ထွက်ကြဖို့နဲ့စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်ခြင်းမပြုလုပ်ကြဖို့ KNU တပ်မဟာတပ်ကဖေဖော်ဝါရီလ10ရက်နေ့တတိပေးချက်မှာထုတ်ပြန်ထားပါသေးတယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA တပ်မဟာထိန်းချုပ်နယ်မြေတွေမှာ KNLA နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေနေ့စဉ်ဖြစ်ပွားနေတာဖြစ်ပါရဲ့ရှင်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တရင်ကတော့မန္တလေးမြို့စိန်ပန်းရက်မှာရှိတဲ့မဟာလူမှုကယ်ဆယ်ရေးအသင်းကိုစစ်ကောင်စီက PDF နဲ့ပတ်သက်တဲ့အတွက်ဆိုပြီးတော့အသင်းသားတွေကိုဖမ်းပြီးတော့အသင်းကိုချိတ်ပိတ်လိုက်ကြောင်းအဆိုပါအသင်းကထုတ်ပြန်ထားပါတယ်။လက်ရှိနိုင်ငံရေးကိစ္စတွေနဲ့ဆက်ဆက်နေတဲ့ဆိုပြီးတော့မဟာလူမှုကူညီရေးအသင်းကဒုတိယဥက္ကဋ္ဌနဲ့သွဲဘက်အတွင်းရေးမှုတွေအပါအဝင်10ဦးဖမ်းဆီးခံထားရပြီးဥက္ကဋ္ဌပါအစစ်ဆေးခံနေရကြောင်းမဟာလူမှုကယ်ဆယ်ရေးအသင်းကမနေ့ကဖေဖော်ဝါရီလ9ရက်နေ့ကကြေညာချက်ထုတ်ပြန်ထားပါရတယ်။အဲ့ဒီကြေညာချက်မှာအသင်းဥက္ကဋ္ဌစစ်ဆေးခံနေရပြီးအသင်းသားတွေဖမ်းဆီးခံထားရတဲ့အတွက်လူမှုကယ်ဆယ်ရေးလုပ်ငန်းတွေကိုရက်အကန့်အသတ်မရှိရပ်တန့်ထားမယ်လို့ပါရှိပါရတယ်။မဟာလူမှုကယ်ဆယ်ရေးအသင်းကိုဖေဖော်ဝါရီလ10ရက်နေ့မှာစစ်တပ်ကတနက်ဖောက်ပြီးတော့ဝင်ရောက်စီးနှင်ဖမ်းဆီးခဲ့ပြီး3ဦးကိုကနဦးဖမ်းဆီးပြီးတော့ဖေဖော်ဝါရီလ9ရက်နေ့မှာထပ်မံဖမ်းဆီးတာဖြစ်ပြီးဒီကနေ့မှာအသင်းကိုချိတ်ပိတ်လိုက်တာဖြစ်ပါတယ်။အသင်းဥက္ကဋ္ဌကိုစစ်ဆေးနေပြီးအသင်းသားတွေဖမ်းဆီးခံထားရတဲ့အတွက်လူမှုကယ်ဆယ်ရေးလုပ်ငန်းတွေကိုရက်အကန့်အသတ်မရှိရပ်တန့်ထားမယ်လို့မနေ့ကညပိုင်းကအသင်းကကြေညာခဲ့ပြီးဒီကနေ့မှာအဆိုပါလူမှုကယ်ဆယ်ရေးအသင်းနေရာကိုချိတ်ပိတ်လိုက်တာဖြစ်ပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့စကိုင်းတိုင်းနာဂဒေသမှာ NUG, CRPH နဲ့ PDF တွေအပေါ်အထင်မြင်လွဲမှားစေဖို့ရည်ရွယ်ရေးသားထားတဲ့ဝါရဖြန့်စားဆောင်တွေစစ်ကောင်စီတပ်ဖြန့်ဝေနေမှုအပေါ်တတိပေးကြေညာချက်ကိုမနေ့ကဖေဖော်ဝါရီလ9ရက်နေ့မှာနာဂပြည်သူ့ကာကွယ်ရေးတပ်ဖွဲ့ NPDF ကထုတ်ပြန်ထားပါတယ်။လက်ရှိလဲဟဲလိုမြို့တွေကိုဖြန့်ဝေနေတယ်လို့ဆက်သွယ်ရေးခက်ခဲတဲ့ရွာတွေကိုအဓိကပြစ်မှတ်ထားဖြန့်ဝေနေတယ်။ပြည်သူလူထုကတော့သူတို့ပြောတာတွေကိုမယုံကြည်ကြပါဘူးလို့ NPDF ကာကွယ်ရေးတာဝန်ခံဘူလင်းယုံကပြောပါရယ်ပြည်သူတရက်လုံးဆင်နွှဲနေတဲ့ຫນွေဦးတော်လန်ရဲ့အရှင်အဟုန်နဲ့အောင်မြင်နေမှုတွေကိုကြောက်ရွံ့လာလို့သတင်းအချက်အလက်စီစဉ်မှုအားနည်းတဲ့ဒေသတွေမှာစစ်ကောင်စီရဲ့အထွေထွေအုပ်ချုပ်ရေးမှုဦးစီးဌာနတွေကရက်ကြေးအုပ်ချုပ်ရေးမှုနဲ့စရေးတွေကိုအဲ့ဒီဝါရဖြန့်စာတွေဖြန့်ဝေနေကြောင်းထုတ်ပြန်ကြေညာချက်မှာဆိုပါရယ်မြန်မာပြည်ရဲ့အခြားဒေသတွေမှာစစ်ကောင်စီရဲ့ဝါရဖြန့်စားဆောင်တွေကိုလက်ခံဖတ်ရှုခြင်းမရှိတဲ့အတွက်စစ်လေရင်ရဟတ်လေရင်တွေနဲ့ကြဲချဖြန့်ဝေနေရပြီးအကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ရဲ့စစ်မှုမထမ်းမနေရဥပဒေအသက်သွင်းကြိုးပမ်းနေမှုအခြေအနေဟာစစ်ရေးမှာရှုံးနိမ့်လာမှုနဲ့ကြောက်ရွံ့စိတ်အထွတ်ထိပ်ကိုရောက်နေတဲ့အတွက်အင်အားချိနဲ့လာတာကိုပြတ်တာဖြစ်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒီဝါရဖြန့်ကြီးစာတွေကိုဖြန့်ဝေဖို့ပူးပေါင်းလှုပ်ဆောင်လက်ရှိတဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနကအစင့်စင့်သောတာဝန်ရှိသူတွေဟာသူတို့ရဲ့လုပ်ရက်တွေကိုတာဝန်ခံရမှာဖြစ်ပြီးတော့ရက်ကြေးစစ်ရေးနဲ့အုပ်ချုပ်ရေးမှုကလည်းထက်စစ်မဖြန့်ဝေဖို့ထုတ်ပြန်ချက်မှာတတိပေးထားပါတယ်။ပြည်သူလူထုအနေနဲ့အဲ့ဒီစာဆောင်တွေဖြန့်ဝေသူတွေရဲ့နာမည်ရာထူးဌာနစတဲ့ကိုယ်ရေးအချက်အလက်တွေနဲ့ဓာတ်ပုံဗီဒီယိုမှတ်တမ်းတွေရယူပြီးတော့နာဂပြည်သူ့ကာကွယ်ရေးတပ်ရဲ့ page messenger ကိုပေးပို့ဖို့အသိပေးထားပါတယ်အဲ့ဒီဝါရဖြန့်ချီလုပ်ငန်းပူးပေါင်းဆောင်ရွက်နေသူတွေကိုပြည်သူတွေကပေးပို့လာတဲ့အချက်အလက်တွေပေါ်မူတည်ပြီးတော့စုံစမ်းစစ်ဆေးကအရေးယူမှုတွေပြုလုပ်သွားမှာဖြစ်ကြောင်း NPDF ကာကွယ်ရေးတာဝန်ခံကပြောပါရရှင်မြန်မာရဲ့ဖေဖော်ဝါရီလ10ရက်ည9နာရီခန့်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြန်မာပြည်သူတွေဘေးရန်နဲ့ပေါင်းကကင်းဝေးကြပါစေရှင်